အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်လိုပါတယ်ဒီကနေ့ကျေးဇူးတော်ကြောင့်2020ပြည့်နှစ်ယနေ့ဇွန်လ15ရက်နေ့ထိဘုရားသခင်ပို့ဆောင်ပေးတယ်နေ့စဉ်နေ့တိုင်းကြည့်ရှုကြတဲ့မိဘညီကိုမောင်မများချစ်တော်တရားနာပရိသတ်များသင်တို့အားလုံးပေါ်၌ဘုရားသခင်ထံတော်ပါမှကျေးဇူးတော်နှင့်ညီသက်ခြင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ဆုတောင်းကောင်းကြီးပေးလိုပါတယ်နှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကပ်ကြပါစို့အရှင်ထာဝရမြတ်စွာသောဘုရားဒီကနေ့လေနှုတ်ကပတ်တရားဒေသနာနားထောင်ဖို့ရန်အတွက်ဆောင်းစားကြည့်ရှုကြသူများကောင်းချီးပေးပါနေ့ရက်စဉ်တိုင်းတမန်တရားအဖြစ်ကျွန်တော်အသစ်သောသိခွင့်ရမယ့်အရာများကိုသိခွင့်ရသလိုကိုရောကျွန်တော်တို့ထာဝရကာလအကျံစီအားဖြင့်ပြင်ဆင်ထားတဲ့ဘုရားသခင်ရဲ့ကြီးမားသောအကျံစီသည်တမန်ကျမ်းစာ၌ရှိကြောင်းသာ၍ကိုရောဖော်ပြတော်မူပါကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းဖြစ်စေပါသခင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကပ်ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ခြေစွတော်ချီးမွမ်းပါတယ်အဲ့တော့ကျွန်တော်တို့ဒီကနေ့ဝေငှမဲ့ခေါင်းစဉ်လေးမသွားခင်မှာလောကမှာတဲ့အသိတရားနဲ့အသက်ရှင်တဲ့သူရဲ့အရှိဖျားနဲ့အသက်ရှင်တဲ့သူနှစ်မျိုးရှိတယ်ပြန်ပြောခြင်းနဲ့လောကကြီးမှာအသိတရားနဲ့အသက်ရှင်တဲ့သူရဲ့အရှိဖျားနဲ့အသက်ရှင်တဲ့သူဆိုတာနှစ်မျိုးရှိတယ်။တချို့ကအသိတရားနဲ့အသက်ရှင်တာ။ဥပမာဆိုပါစို့ရှမ်းဆုံးဆိုရင်သူအသိတရားနဲ့သွားတာ။ဟာသူနဲ့သူဖျားရှိတယ်။ဟာသူစပင်မှာခွန်အားရှိတယ်။ဟာဖျားသခင်သူ့ကိုအောင်မြင်ခြင်းခွင့်ပေးတယ်။သူအသိတရားပဲရှိတာ။ဒါပေမဲ့ဝမ်းနည်းစရာကောင်းတာကသူနဲ့သူဖျားရှိပေမဲ့ဖျားနဲ့သူကမနေချင်ဘူး။အဲ့တော့သူ့အသိတရားဘာလဲ။ဟာငါလှုပ်ချင်တာလှုပ်လို့ရတယ်။ပေါင်ခံနဲ့သူဖျားရှိတယ်ငါလှုပ်ချင်တာလှုပ်လို့ရတယ်အဲ့တော့သူလှုပ်ချင်တာလှုပ်လိုက်တာစီကံချက်ဒီတတ်မှတ်ထားတဲ့ရတယ်အကုန်ဖောက်ဖျက်အကုန်ကျူးလွန်အဲ့တော့အသိတရားဟာလူကလှုပ်ချင်တာလှုပ်လို့ရတယ်ဆိုတဲ့အရာကို तू ကလားရပြီးနေတယ်အသိတရားသိတော့သိတယ်ဒါပေမဲ့လှုပ်ချင်တာလှုပ်လိုက်တယ်ဒါပေမဲ့အရှိဖျားနဲ့အသက်ရှင်တဲ့သူကရောသက်ဖြစ်တယ်ယောသက်ကသူနဲ့သူဖျားရှိတာသိတယ်လို့အဲ့ရှိတဲ့ဖျားနဲ့ပဲသူကသွားတာတောင်ကြည့်လေပေါ်တိပါမိမဆွဲတဲ့အခါမှာသူကပြောတယ်ငါတို့နဲ့သူဖျားရှိတယ်တောင်ဒီနေ့အားပေးခြင်းနဲ့ကျွန်တော်တို့ကအသိတရားနဲ့အသက်ရှင်တာထက်အရှိဖျားနဲ့အသက်ရှင်တတ်ဖို့လိုတယ်ဟုတ်တယ်ရှမ်းဆောင်ကသူအသိတရားတော့ဟာဟုတ်တယ်ဖျားရှိတယ်သူနဲ့သူဒါပေမဲ့သူကြိုက်တာလုပ်လို့ရတယ်လို့သူထင်တာတကယ်လည်းဟာသူ့ထဲမှာဖျားရှိတယ်ဆိုသူကြိုက်တာလုပ်ပြတာအဲ့ကြိုက်တာလုပ်တာကနောက်ဆုံးဖခင်ရဲ့စွန့်ပစ်ခြင်းအောင်ခံရတဲ့အဆင့်ထိဖြစ်သွားတယ်။ဘာကြောင့်လဲ तू ကဘယ်ရောက်စွန့်လိုက်တာ။ तू အတိတရားမှာဟာငါဘာလုပ်လို့ရတာပဲ။ငါနဲ့ तू ဖျားရှိတယ်။ငါဘာလုပ်လို့အောင်မြင်မယ်။ငါဘာလုပ်လို့အဆင်ပြေမယ်။အဲ့တော့ငါကြိုက်တာလုပ်မယ်ဆိုတော့ဖခင်မကြိုက်ပဲ तू ကြိုက်တဲ့အရာတွေသွားလုပ်တဲ့အခါမှာ तू အတိတရားသူ့ကိုဆုံးရှုံးမှုဖြစ်စေတယ်။ဒါဒီနေ့ချစ်တော်ညီကိုမောင်မကျွန်တော်တို့ဆင်ခြင်စရာကျွန်တော်ကအတိတရားနဲ့အသက်ရှင်တာထက်အရှိဖျားနဲ့အသက်ရှင်ခြင်းဟာပုံမင်္ဂလာရှိတယ်။အတိတရားကလွတ်သွားရင်မဟုတ်တာလျှောက်လို့လား။ဒါပေမဲ့အရှိဖျားကြတော့ဖျားသူနဲ့သူရှိနေတဲ့ကြောင့်ယောသက်ကသူနဲ့သူရှိနေတဲ့ဖျားရဲ့အလိုတိုင်းမဲ့သူအသက်ရှင်တယ်။နောက်ဒီနေ့ကျွန်တော်တို့ကဖျားရဲ့အလိုတိုင်းအသက်ရှင်တတ်တော်သူဖြစ်ဖို့လိုတယ်ဆိုတာတမန်တရားအဖြစ်တွေ့ရတယ်။ဒါကြောင့်ဒီနေ့ဘာလေးကျွန်တော်ဝေငှခြင်းလဲဆိုတော့ကျမ်းစာထဲမှာအဖြစ်ပြက်လေးတစ်ခုဒီကနေ့ညနေကျော်ဖော်ပြခြင်းနဲ့ကျွန်တော်ဒီကနေ့ဝေငှခြင်းနဲ့ခေါင်းစဉ်လေးကဘာလဲဆိုတော့တတ်တည်ထူသောမေဖိဘောရှက်နော်တတ်တည်ထူသောမေဖိဘောရှက်အကျမ်းစာထဲမှာမေဖိဘောရှက်ကကျွန်တော်အားလုံးသိတယ်ရှောလုရဲ့မြေယောနသန်ရဲ့သားအဲ့တော့သူဘာတတ်တည်ထူတယ်လဲနော်သူတတ်တည်ထူတဲ့အဖြစ်ပြက်လေးကိုကျွန်တော်လေ့လာမယ်အဲ့ဒါဘာမှဖတ်ရင်တွေ့ရလဲဆို200ခန်းကြီး19အငယ်24ကနေ30ထိဖတ်အဲ့ဇလန်တွေ့ရ200ခန်းကြီး19အငယ်24ကနေ30ထိဖတ်ရင်အဲ့ဒီတတ်တည်ထူတဲ့မေဖိဘောရှက်အကြောင်းလေးကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ကျွန်တော်လေးဖတ်ပြခြင်းတယ်200ခန်းကြီး19ခန်းကြီး19အငယ်24ကနေ30မှာ219 24တပိုက်ကိုဖတ်ပြခြင်းတယ်နော်ရှောလု၏သားမေဖိဘောရှက်သည်လည်းရှင်ဘုရင်ကိုခီးဥကြိုပြုခြင်းကလာ၏ရှင်ဘုရင်ထွက်သောနေ့မှစ၍ငြိမ်ဝတ်စွာပြန်လာတော်မမူမီတိုင်အောင်သူသည်ခြေတို့ကိုမပြုစု
မုတ်စိတ်ကိုမပြင်းစင်အဝတ်ကိုလည်းမလျှော်ပဲနေပြီနှစ်ရာခန်းကြီး19အငယ်24အဲ့တော့ကျမ်းစာမှာရေးထားတယ်ကျမ်းစာကတော့ရှောလုသားမိဖိဘောရှက်လို့ရေးထားတယ်တကယ်တော့ရှောလုသားမဟုတ်ရှောလုရဲ့မြေယောနသန်သားဖြစ်တယ်ဒါပေမဲ့လေသူတို့ကအဖိုးနဲ့ဆိုင်တဲ့အရာဖြစ်တဲ့ကြောင့်အဖိုးကိုသူအဖေနေရာမှာထားပြီးတော့ရေးထားခြင်းလည်းဖြစ်တယ်သူတို့အရင်တော့ဒီသူတို့ရဲ့ထုံးစံမှာအဖိုးကိုအဘလို့လည်းသူတို့ခေါ်တဲ့ကြောင့်အခုကတော့ရှောလုသားမိဖိဘောရှက်လို့သူရေးထားတယ်တကယ်တော့ရှောလုမီးဖြစ်တယ်အဲ့တော့ဒီရှောလုမီးမိဖိဘောရှက်ကတဲ့ရှင်ဘရင်ကိုခီးဥကြိုပြုခြင်းကသူလာတယ်အဲ့တော့သူဘယ်ဘရင်ဥကြိုပြုဖို့လာတာလဲပြီးတော့အဲ့ဘရင်စထွက်တဲ့နေ့ကစပြန်မလာတဲ့တိုင်အောင်သူကခြေတွေကိုမပြုတ်စုမုတ်စိတ်ကိုမပြင်းစင်အဝတ်မလျှော်ပဲနေတယ်အဲ့တော့ဒီကျမ်းပိုက်အိဗယ်ဘာလဲနော်အဲ့ကျမ်းပိုက်လေးနားလည်ဖို့တောင်တော်တော်လေးအရင်ရှင်းပြကဲဟုတ်ပြီအဲ့တော့ဇလန်းနေပြောပြချင်တယ်နော်ဒီကျမ်းပိုက်ကိုနားလည်ဖို့မိဖိဘောရှက်ဘလို့သက်သေထူလဲဘေးဘရင်ပြန်လာတဲ့အချိန်မှာ तू ကခီးဥကြိုပြုအဲ့တော့ရှောလုသားမိဖိဘောရှက်က तू နဲ့သက်ဆိုင်တဲ့အရာဘယ်ဘရင်ကို तू ကခီးဥကြိုပြုလဲ तू ဘာလုပ်တယ်လဲနော်ဒါလေးကိုကျွန်တော်တို့အခုလိလာမှာဖြစ်တယ်နော်ဒါလေးကိုကျွန်တော်လိလာမယ်အဲ့တော့ဒီအရာကိုနားလည်ဖို့အဲ့ကျမ်းပိုက်တပိုက်လေးကိုနားလည်ဖို့ကတည်းကဇလန်းလေးပြန်ပြောခြင်းတယ်ဒါဝိဒ်ကိုရှောလုကတတ်တယ်ဗျဒါဝိဒ်ကိုရှောလုကတတ်တယ်နော်တတ်တဲ့အခါမှာ तू က10နှစ်နေပါတောထဲမှာထွက်ပြေးရတယ်အဲ့တော့ကျမ်းစာထဲမှာရှောလုကဒါဝိဒ်ကိုဘလောက်တောင်ဒုက္ခပေးလဲဆိုတော့ကျမ်းစာထဲမှာ100ခန်းကြီး19နော်100ခန်းကြီး19မှာဖတ်ရင်ဘာသွားတွေ့ရလဲကျွန်တော်တစ်ချက်လေးဖတ်ပြခြင်း100ခန်းကြီး19ငယ်6မှာရှောလုသည်ယောနသန်၏စကားကိုနားထောင်၍ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းသူသည်အသေးမခံရဟုချိန်ဆို၏ရှောလုကိုသူ့သားယောနသန်ပြောတယ်အဖေတဲ့ဒါဝိဒ်ကိုလိုက်မတတ်ပါနဲ့အဲ့ဒီချိန်မှာပဲရှောလုကသူ့သားယောနသန်ကိုပြောတယ်ချိန်သေးကွာတဲ့ငါမတတ်ဘူးကွာတဲ့စိတ်ချတယ်မင်းမပူနဲ့တဲ့ဖျားရှိမှငါချိန်ဆိုတယ်တဲ့ရှောလုကသူ့သားယောနသန်ရှိမှဒါဝိဒ်ကိုမတတ်ပါဘူးလို့သူချိန်ဆိုတာခုနကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်မှာအဲ့တော့သူကမတတ်ပါဘူးလို့သူကချိန်ဆိုတယ်100ခန်းကြီး19အငယ်6မှာမတတ်ပါဘူးချိန်ဆိုပြီးအဲ့ဒီစကားပြောပြီးရှောလုကဒါဝိဒ်ကို4ချိန်လိုက်တတ်တယ်ကဲစဉ်းစားကြည့်ဟောဒီအောင်ကြည့်ချင်ရင်ရှောလုဟာစကားမတီးတဲ့သူဆိုတော့တွေ့ရတယ်လုံနေတာဘယင်သူ့မျိုးမျိုးရှောက်ပြောသူ့စကားမတီးဘူးဒါကြောင့်လည်းကြည့်လေသူနောက်ဆုံးသိတဲ့အခါသူလည်းဝမ်းနေဆိုတာသိရတယ်သူသားယောနသန်ကိုသူကပြောတယ်ငါဒါဝိဒ်ကိုမတတ်ပါဘူးကွာတဲ့မတတ်ပါဘူးကွာပြောပြီးနောက်ပိုင်းမှာ4ချိန်လိုက်တတ်တယ်ကဲဘလောက်ဆိုးတယ်လဲရှောလုအဲ့တော့ဒါဝိဒ်ကလေးကရှောလုတက်လို့10နှစ်နီးပါးတောက်လျှောက်သူပြေးရတယ်ဘလောက်တောင်ပြေးရလဲဆိုတော့ဒါဝိဒ်ကလေသူအတုလောင်ဥမေမှာသူသွားပုံးတဲ့ချိန်မှာလေဒါဝိဒ်ကသူ့အဖေနဲ့သူ့အမေကို100ခန်းကြီး22အငယ်4ကိုကြောင့်ဖတ်ပြသူ့အဖေနဲ့အမေကိုလေမောဘရှင်ပြန်လက်ထဲမှာတော့သွားအပ်ထားတယ်နော်122အငယ်4မောဘရှင်ပြန်ထံသို့သွင်း၍ဒါဝိဒ်သည်ခိုင်ခန့်သောဥမင်၌နေသည့်ကာလပတ်လုံးမိဘတို့သည်မောဘရှင်ပြန်ထံ၌နေကြ၏ရှောလုကဒါဝိဒ်ကိုလိုက်တတ်တော့တတ်လို့မရတော့အခက်မသိရင်ဒါဝိဒ်ရဲ့အဖေယေရှဲနဲ့ဒါဝိဒ်အမေကိုရှောလုကလာတတ်မှာကိုဒါဝိဒ်ကအယံတရိထားမိသွားတယ်ဒါဝိဒ်ကဘာလုပ်လဲဆိုတော့ချက်ချင်းမဲ့သူအဒုလံဥမင်မှာသွားရှောင်တဲ့အချိန်မှာသူ့အဖေနဲ့အမေကိုသူကမောဘဘုရင်ထံသွားသိမ်းထားတာမစိုးမောဘဘုရင်ကလည်းလက်ခံထားတယ်ဘာကြောင့်လဲဆိုတော့ရာဇဝင်ပြန်လေ့လာရင်မောဘမျိုးဆိုတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲလောတသမီးအကြီးနဲ့မှားယွင်းပြီးဖြစ်လာတဲ့ဒီမောဘပြည်သူတို့မှာတော့ပြဿနာတွေရှိတယ်ဒါပေမဲ့ဒီမောဘလူမျိုးတွေမှာမိန်းကလေးတယောက်ကပြောင်းလဲသွားတယ်အဲ့ဒါသူ့နာမည်ဘယ်သူလဲဆိုတော့ရုသလို့ခေါ်တယ်အဲ့ရုသနဲ့ဘောဇနဲ့ညားတယ်လေအဲ့ရုသနဲ့ဘောဇနဲ့ညားပြီးမွေးတဲ့သားဩဘသားယေရှသားဒါဝိဒ်ဟောဒီအောင်ကြည့်ခြင်းအဖြစ်ဒါဝိဒ်ရဲ့အဘွားသွားတော်တယ်ရုသအဲ့တော့မောဘမျိုးကနေလာတဲ့ရုသဟာဒါဝိဒ်ရဲ့အဘွားလောက်သွားတော်တော့မောဘဘယင်ကလည်းတို့နဲ့ဘာပဲပြောဒါဝိဒ်ကအမျိုးမကင်းဘူးဆိုပြီးတော့ဘာလုပ်တယ်အဲ့ဒီဒါဝိဒ်ရဲ့အဖေမျိုးပြုစုထားပြီးတယ်အဲ့ဒါဖတ်ချင်100ခန်းကြီး22ကိုဖတ်ရင်တွေ့ရကျွန်တော်ကပြောပြနေတာဘာလဲဆိုတော့ဒါဝိဒ်ဟာရှောလုလိုက်တတ်လို့10နှစ်နီးပါးပြေးရတယ်ရှောလုကဂတိမတည်ဘူးမတတ်ဘူးပြောတယ်4ခါလောက်လိုက်တတ်တယ်ပြောချင်တာလှုပ်ချင်တယ်လို့လှုပ်တဲ့ဘယင်ထဲမှာရှောလုပါတာ
ဒါကြောင့်လည်းကြည့်လေနောက်ဆုံးသူတည်တဲ့အခါဂီလဘောတောင်ပေါ်မှာဖိလိတိစစ်တပ်ကနောက်ဆုံးသူ့ကိုစစ်တိုက်တဲ့အခါမှာသူရှုံးပြီးသူသား၃ယောက်နဲ့သူနဲ့တိုက်ရက်ထဲတည်ရတယ်ဘာလို့သူဒါဝိဒ်ကိုမတရားအရန်လုပ်ခဲ့လို့ဒါကြောင့်ဖယားသခင်ကဒီမတရားခြင်းကိုလုံးဝမကြိုက်ဘူးဆိုတာတမန်ကျမ်းစာမှာထက်ခါတွေ့ရတယ်အခုလေဒါဝိဒ်ကဟုတ်ပြီရှောလူသားလို့သူ10နှစ်နေပါပြေးရတယ်ပြေးပြီးနောက်ဆုံးမှသူဘုရင်ဖြစ်တယ်သူဒီလိုပဲနေရင်းနဲ့ဒါပေမဲ့ဒါဝိဒ်မှာလည်းဘာလေးသွားပြီးအားနေချက်သွားတွေ့ရလဲဆိုတော့ကျွန်တော်အားလုံးသိတဲ့အတိုင်းဘာသရှေဘကိုသူမတရားသိမ့်ပိုက်တယ်ဘာသရှေဘယောက်ျားဥရိယကိုသူသွားတတ်တယ်အဲ့ဒီနောက်ပိုင်းမှာနန်းတွင်းပုံကံမှုဖြစ်တယ်နန်းတွင်းပုံကံမှုအခုကျွန်တော်လေ့လာမှာအဲ့ဒီဇလံပဲအခုကျွန်တော်ခုနကျမ်းပိုက်လေးကိုနားလည်အောင်ရှင်းပြတာမိဘဘောရှက်ကဘယ်ဘယင်ကိုကြိုလဲပြီးတော့မိဘဘောရှက်ဘာတွေသက်တည်ပြလဲအခုကျွန်တော်ရှင်းပြနေတာအဲ့တော့ဒါဝိဒ်ကသူများကိုမတရားသွားလုပ်လိုက်တဲ့အခါမှာသူ့ကိုရှောလူမတရားလုပ်တော့ဘုရားသခင်ရှောလူဂီလဘောတောင်မှာစီရင်ပလိုက်အေးအခုသူလည်းသူများကိုအခုမတရားသွားလုပ်တယ်ဘာသရှေဘသူမတရားသိမ်းနေဥရိယကိုသူတပ်ပလိုက်တယ်အဲ့တော့သူလည်းသူများကိုမတရားလုပ်တော့အခုချက်ချင်းပဲသူနန်းတွင်းမှာသူ့ရဲ့တတိယမြောက်သားအဘရှလုံလို့ခေါ်တယ်ဒါကြောင့်ဒါဝိဒ်ကဟေဗြုန်မြို့မှာတဲ့9နှစ်နန်းထိုင်တာမိန်းမ6ယောက်ရကိုမိန်းမ6ယောက်ရတာတော့ကိုခွန်အားယူဖို့မဟုတ်ပါဘူးဟိုပြောချင်တာတော့သူတို့ခေတ်မှာတော့သူတို့ကယူဘယင်နေမှုလို့ယူကြတယ်တကယ်တော့ဘုရားယူခွင့်မပေးဘူးသူတို့ကစွတ်ယူတာအဲ့ဒီမိန်းမ6ယောက်နဲ့သား6ယောက်ရအဲ့သား6ယောက်နာမည်ကျော်ဖတ်ပြဒါဝိဒ်ဟေဗြုန်မြို့မှာမွေးတဲ့သား6ယောက်ရဲ့နာမည်ကျော်ဖတ်ပြမယ်ပထမဆုံးသားနာမည်အာမနုံလို့ခေါ်တယ်ဒုတိယသားနာမည်ဒံယေလလို့ခေါ်တယ်တတိယသားနာမည်အဘာရှလုံလို့ခေါ်တယ်ဇဒုတ်ထသားနာမည်ကအဒေါနိယလို့ခေါ်တယ်ပစ္စမသားနာမည်ရှေဖတိလို့ခေါ်တယ်စတ္ထမသားနာမည်ဣတယံလို့ခေါ်တယ်အဲ့ဒီ6ယောက်ကဒါဝိဒ်ဒီဟေဗြုန်မြို့မှာမွေးတဲ့သား6ယောက်ဖြစ်တယ်အဲ့သား6ယောက်မှာတတိယမြောက်သားအဘာရှလုံကမာခါဆိုတဲ့အမျိုးသမီးနဲ့ဒါဝိဒ်နဲ့ညားပြီးမွေးတဲ့သားအဲ့မာခါရဲ့ဇလန်းကိုလေ့လာရင်သူကဒီမာခါဆိုတဲ့အမျိုးသမီးကဂေရှုရရှင်ပြန်တာလမဲလို့ခေါ်တယ်အဲ့တာလမဲရဲ့သမီးနားလည်လွယ်အောင်ပြောရင်အဲ့ဒါဝိဒ်ရဲ့တတိယမြောက်မိန်းမမာခါဆိုတာကအသက်ရှင်တဲ့ဘုရားကိုမယုံကြည်တဲ့အမျိုးတွေလို့ပြောရင်မမှားဘူးဒါကြောင့်အဲ့ဒီမာခါရဲ့သားအဘာရှလုံကဘုရားကိုမထီလေးစားလုပ်တယ်ဇလန်းအဲ့ဒါဘာကြောင့်လဲဆိုတော့ဒါဝိဒ်ကလည်းသူများသူမတရားလုပ်လိုက်တော့အဲ့ဒီသားအဖြစ်မှာပုံကံမှုဖြစ်လာတယ်ဒါကြောင့်အဲ့မာခါကသားတစ်ယောက်သမီးတစ်ယောက်မွေးတယ်သားနာမည်အဘာရှလုံလို့ခေါ်တယ်သမီးနာမည်တာမာလို့ခေါ်တယ်အဲ့တော့တင်နေဒါဝိဒ်ရဲ့သားအဘာရှလုံကသူ့သားအကြီးဆုံးလို့ထင်တယ်မဟုတ်ဘူးအဲ့တော့ကျွန်တော်ကဖတ်သွားတဲ့6ယောက်ကအဲ့ဒါဒါဝိဒ်ရဲ့နာမည်ကြီးသားတွေပဲအဲ့ထဲမှာတကယ်ဘယင်သွားဖြစ်တာတော့ဒါဝိဒ်နန်းဆင်းပြီးတဲ့အခါဘယင်ဖြစ်တဲ့ဘယင်သားကတော့သူနန်းမဆင်းခင်ကတည်းကသူနန်းလွှဲပေးလိုက်တဲ့သားကရှောလမုန်ယေဒီဒီလို့ခေါ်တယ်ရှောလမုန်ကဘသူနဲ့ရတဲ့သားလဲဆိုတော့ကျမ်းစာထဲမှာဘာသရှေဘနဲ့ရတဲ့သားဖြစ်တယ်အဲ့တော့ဘာသရှေဘနဲ့ရတဲ့ပထမဆုံးသားကိုဘုရားသခင်သိမ်းလိုက်တယ်ဒါပေမဲ့ဒုတိယသားရှောလမုန်ကိုဘုရားသခင်အရန်ကောင်းကြည့်ပေးတယ်အဲ့တော့ကျွန်တော်လည်းမေးခွန်းမေးတယ်ဗျဟာဒါဝိဒ်မှာဒီလိုသားတွေအကောင်းစားတွေအများကြီးရှိရတယ်ဘာဖြစ်လို့ဘာသရှေဘနဲ့ရတဲ့ဒုတိယသားကိုမှဘုရားနမ်းပေးတာလဲမေးကြမေးခွန်းရှိတယ်အဲ့ဒါဘာလဲဆိုတော့ဒါဝိဒ်ကဒီဘာသရှေဘနဲ့ပြစ်မှားတဲ့အခါမှာကျမ်းစာမှာသိချဖတ်ကြည့်သူအပြစ်ကိုဖော်ပြပြီးတောင်းပန်တယ်ဗျသူ့ prophet နာသန်လာဆုံးမတယ်ဟာသူမားမှန်သိတယ်သူတောက်လျှောက်အစာရှောင်ပြီးသူဆုတောင်းတယ်တောင်းပန်တယ်ပြီး90ခုမြောက်သောဆာလမန်ကြည့်လေသူမှားယွင်းကြောင်းသူပြန်ရေးထားတယ်ဗျကျမ်းစာထဲမှာကိုမှားကြောင်းပြန်အဲ့လိုတွင်ကြဲရေးရဲတဲ့ဘုရင်ကဒါဝိဒ်တယောက်ပဲတော့ချစ်စရာကောင်းတယ်ရှောလူနဲ့ဒါဝိဒ်ကအဲ့ဒါကွာတယ်ရှောလူကသူ့အပြစ်ဖော်ပြတဲ့သူဆိုလိုက်တတ်တာသူကအေးဒါဝိဒ်ကသူ့အပြစ်ဖော်ပြတဲ့သူဆိုရင်သူအယံကျေးဇူးတင်တယ်ချီးမြှောက်တယ်သူကိုယ်တိုင်လည်းပြုပြင်တယ်ဒါကြောင့်ဒါဝိဒ်ကိုဘုရားသိချစ်တယ်ဒါကြောင့်လူဟာမိမိကိုအပြစ်ဖော်ပြရင်ကျေးဇူးတင်ရတယ်မိမိအားနည်းချက်ကိုပြုပြင်ပြီးအကောင်းဆုံးသက်ရှင်ဖေဟာပြန်ချီးမြှောက်ပြီးပါပြီလေကောင်းကြီးပေးတယ်ဆိုတာဓမ္မချမ်းစာအဖြစ်တွေ့ရတယ်အခုတော့အဲ့သူ့ရဲ့တတိယသားအဲ့အဘာရှလုံကပုံကန်တယ်ဘာကြောင့်ပုံကန်လဲဒါဝိဒ်သူများကိုမတရားတော်လုပ်လိုက်တယ်အဲ့တော့ပုံကန်တော့သူလဲနန်းနွင်းကနေချက်ချင်းထပ်ပြေးရတော့တယောက်ကြည့်ချင်ဖြစ်ဒါဝိဒ်ရဲ့ဘဝမှာကြီးကြီးမားမားပြေးခဲ့ရတာ2ချိန်ပထမတစ်ချိန်ကရှောလူတက်လို့10နှစ်နီးပါးပြေးခဲ့ရတယ်အခုဒုတိယချိန်ပြေးတာကသူ့သားတတိယသားအဘာရှလုံ
နန်းထိုင်ပြီးတော့သူ့ကိုတတ်မှဆိုလို့သူရုပ်ရထပြေးရအဲ့တော့ဒီအောင်ကြည့်ခြင်းဖြစ်ဒါဝိဒ်ရဲ့တတ်တာမှာတောထဲမှာဒီလိုပြေးခဲ့ရတာကြီးကြီးမားမား2ချိန်ပြေးရပထမတစ်ချိန်က10နှစ်နီးပါးကြာတယ်ဒုတိယချိန်ကတော့လမ်းပိုင်းနည်းနည်းလောက်ပဲရှိမယ်ဒါပေမဲ့ဒုတိယချိန်ပြေးတဲ့ချိန်မှာတော့ဒါဝိဒ်ကသူမှန်းသူသိတော့သူတောက်လျှောက်တောင်းပန်ထားတော့ဖခင်သခင်ကအဲ့ဒါဝိဒ်တောထဲမှာပြေးနေတဲ့အချိန်သူ့ကိုကူညီမဲ့သူအမြဲတမ်းသူ့ကိုပို့ပေးတယ်ပြောချင်တာဒါဝိဒ်ဒုက္ခရောက်နေတဲ့အချိန်မှာသူ့ကိုအဲ့ဒီသူ့သားအဘာရှလုံတတ်တော့သူထပ်ပြေးတဲ့အချိန်မှာသူ့လူတော်များလိုက်ကူညီပေးတယ်တချို့သူ့သတင်းလာပို့တဲ့သူလည်းရှိတယ်ပြောချင်တာကသူကအရန်ချီးမွမ်းတော့လေသူ့စုတောင်းတောင်ဖခင်အဖြေပေးနေတယ်ဒါပေမဲ့သူ့အတလို့ဆဲတဲ့သူတွေလည်းရှိတယ်အဲ့မှာပြောချင်တာဒါဝိဒ်ဒုက္ခရောက်တာကိုကြည့်ပြီးဆဲတဲ့သူကလည်းရှိသေးတယ်ဒါပေမဲ့အဲ့ဆဲတဲ့သူအားလုံးကနောက်ဆုံးဘုရားသခင်ရဲ့စီရင်ခြင်းပြန်ခံရတယ်ဒါဝိဒ်ကတော့ရှင်မြင်နေရတော့သူပြန်ရသွားတယ်ဘာကြောင့်သူကပြေးရင်းနဲ့ချီးမွမ်းနေလို့ဖြစ်တယ်အဲ့တော့ဒီကနေ့ချက်တော်ညီကိုမောင်မကျွန်တော်တို့ဆင်ញင်စရာဟုတ်တယ်လောကမှာလူဟာဒုက္ခအခက်ခဲရှိပေမဲ့ဒုက္ခထဲမှာသွားနေရင်းနဲ့ဆုတောင်းတတ်ဒုက္ခထဲမှာသွားနေရင်းနဲ့ချီးမွမ်းတတ်ဒုက္ခထဲမှာသွားနေရင်းနဲ့ဖခင်ကောင်းမြတ်ကြောင်းရည်တွက်တတ်ရအေးအဲ့လိုရည်တွက်တတ်ရင်ဖခင်ထပ်ပြီးတယ်ဆိုတော့တွေ့ရတယ်အခုလေဒါဝိဒ်ကသူ့သားတတိယသားအဘာရှလုံတတ်လို့သူထွက်ပြေးတဲ့အချိန်မှာနားတော်မှာဘယ်သူကြံခဲ့လဲဆိုတော့သူကတနာလို့ခေါ်ကြွေးထားတယ်ရှောလူရဲ့မိယောနသန်ရဲ့သားကမေဖိဘောရှက်လေးကကြံခဲ့တယ်ဒါပေမဲ့ဘာရှလုံကတော့မစိုးပါဘူးဒါဝိဒ်ကိုပဲသူကပုံကန်တာအဲ့နန်းတော်မှာရှိတဲ့မေဖိဘောရှက်တို့ဘာလို့တော့သူမတတ်ဘူးဗျသူမတတ်ဘူးမတတ်ဘဲနဲ့ဘာရှလုံနားလည်ပြီးတယ်ဒါပေမဲ့ဒါဝိဒ်ကတော်ထဲမှာအဲ့လိုတောက်လျှောက်ပြေးနေတဲ့အချိန်မှာတခြားလူတွေကဒါဝိဒ်ကိုခိုးပြီးလာတွေ့တယ်ဒါပေမဲ့အဲ့လာတွေ့တဲ့အထဲမှာမေဖိဘောရှက်ကမပါဘူးအဲ့တော့ဒါဝိဒ်ကလည်းမျှော်တာပေါ့ဒီမေဖိဘောရှက်လေးကိုကျွန်တော်ဟိုရင်တော့ဟောဘူးပါတယ်တချို့ပြိဿမှတ်မိလိမ့်မယ်ဒီမေဖိဘောရှက်လေးကိုဒါဝိဒ်ကရုတ်တရက်ဟိုးဂျောင်ကလောင်ထဲကနေဆွဲထုတ်ပြီးနန်းတော်မှာနေ့တိုင်းထမင်းစားခွင့်ပေးထားတာသူနဲ့သူနေ့တိုင်းထမင်းစားရတယ်သူကောင်းကောင်းပြုစုထားတဲ့ခလေးပြောသူတငယ်ချင်းယောနသန်ရဲ့သားလေးအဲ့တော့အခုသူဒုက္ခရောက်ပြီးတောထဲမှာပြေးတဲ့အချိန်မှာမေဖိဘောရှက်ကနည်းနည်းပါးပါးလေးစားစရာလေးလက်ဆောင်လေးနဲ့သူ့ကိုလာတွေ့တာကိုဒါဝိဒ်ကလိုချင်တယ်ဗျလိုချင်တယ်ဒါပေမဲ့ဖြစ်ချင်တော့မေဖိဘောရှက်တောထဲမှာလာမတွေ့ဘူးလာမတွေ့တော့အဲ့ဒါကိုဒါဝိဒ်က misunderstanding ဖြစ်တယ်ပြောချင်တာနားလည်မှုလွဲတယ်နားလည်မှုကဘာကြောင့်ထပ်လွဲရတယ်လဲဆိုတော့အဲ့ဒီမေဖိဘောရှက်မှာရှောလူရဲ့ကျွန်ဇိဘဆိုတာရှိတယ်အဲ့ဇိဘကလည်းဒါဝိဒ်ကိုခိုးပြီးသွားတွေ့ပြီးမေဖိဘောရှက်မကောင်းကြောင်းတွေတော်ပြောတယ်သွားပြောတော့ဒါဝိဒ်ကသူ့သားအဘာရှလုံတက်လို့သူတောထဲမှာထွက်ပြေးနေတဲ့ချိန်သူ့အခြားလူတွေလာတွေ့တယ်သူတနာလို့ခေါ်ကြည့်ထားတဲ့မေဖိဘောရှက်ကလာမတွေ့တဲ့ပြင်မေဖိဘောရှက်ရဲ့မကောင်းကြောင်းတွေကိုအဲ့ဇိဘဆိုတဲ့ပုဂ္ဂိုလ်ကလာပြောတော့ဒါဝိဒ်ကစဉ်းစားတယ်ဟမ်မေဖိဘောရှက်ယောနသန်သားငါတော့သူ့တနာလို့နေ့တိုင်းထမင်းစပွဲမှာအတူထိုင်စားတယ်ဒါပေမဲ့ဒီကလေးကအခုငါတကယ်ဒုက္ခရောက်တဲ့ချိန်ငါ့ကိုဘာလို့လာမကြည့်တာလဲဘာလို့ငါ့ကိုလာမကြည့်တာလဲဒါဝိဒ်ကစဉ်းစားတယ်အဲ့အချိန်မှာပဲဒါဝိဒ်ကိုပုံကန်နဲ့သူ့သားအဘာရှလုံသေသွားတယ်အဲ့အဘာရှလုံကိုဘယ်သူကစီရင်လဲဆိုတော့အဘာရှလုံဆိုတဲ့နာမည်အဓိပ္ပာယ်မှတ်ထားပါငြိမ်သက်ခြင်းဤဖခင်လို့အဓိပ္ပာယ်ရတယ်ပြန်ပြောမယ်ငြိမ်သက်ခြင်းဤဖခင်လူကသာငြိမ်သက်ခြင်းရဲ့ဖခင်လူကမငြိမ်သက်ဘူးလူကသူများကိုဒုက္ခပေးတယ်နာမည်ကတော့ငြိမ်သက်ခြင်းဤဖခင်ဒါပေမဲ့သူကသူများကိုဒုက္ခပေးတယ်မေဖိဘောရှက်ဆိုတဲ့အဓိပ္ပာယ်မှတ်ထားပါမေဖိဘောရှက်ဆိုတဲ့အဓိပ္ပာယ်ကဖြက်စီးတတ်သောရှင်ဘုရင်လို့အဓိပ္ပာယ်ရတယ်ပြန်ပြောမယ်ဖြက်စီးတတ်သောရှင်ဘုရင်တကယ်တော့မေဖိဘောရှက်ရဲ့နာမည်အဓိပ္ပာယ်တော့မကောင်းဘူးဒါပေမဲ့သူ့သက်တာတော့ကောင်းတယ်ပဲဒီကလေးကချစ်စရာကောင်းတယ်အဲ့တော့ဒါဝိဒ်ကတောထဲမှာသူ့တခြားလူတွေလာတွေ့တယ်မေဖိဘောရှက်ကလာမတွေ့တော့သူစိတ်မကောင်းတော့ကဲဟုတ်ပြီအဘာရှလုံနဲ့တည်သွားပြီဆိုတော့အဲ့အဘာရှလုံဘသူကရှင်းတယ်ဆိုတော့ဒါဝိဒ်ရဲ့ညီမအငယ်ဆုံးဇေရုရာလို့ခေါ်တယ်အဲ့ဇေရုရာရဲ့သားနာမည်ယွာဘလို့ခေါ်တယ်ယွာဘဆိုတာဒါဝိဒ်ရဲ့စစ်သူကြီးသူတူလည်းဖြစ်တယ်သူစစ်သူကြီးလည်းဖြစ်တယ်အဲ့ဒီယွာဘကဒါဝိဒ်ကိုပုံကန်နဲ့သားအဘာရှလုံသူရှင်းလိုက်တော့နန်းတော်မှာအဘာရှလုံမရှိတော့ဘူးအဘာရှလုံတည်သွားပြီဆိုတော့ဒါဝိဒ်ကထွက်ပြေးရနေပြီးတော့သူကနန်းတော်ကိုပြန်လာတယ်အဲ့ဒီအချိန်မှာပဲသူနန်းတော်ကိုပြန်လာတဲ့အချိန်မှာလာကြိုတဲ့သူတွေကလာကြိုကြတယ်လာကြိုတဲ့ချိန်အဲ့လာကြိုတဲ့ချိန်ကျမှမေဖိဘောရှက်ကခီးဦးကြိုပြုတော့ဒါဝိဒ်ကအဲ့မှာမေဖိဘောရှက်ကိုမေးတာဟမ်ငါ့ကိုအဘာရှလုံတတ်တော့ငါထွက်ပြေးနေတဲ့အချိန်မှာမင်းကနန်းတော်မှာအေးစေးစားကောင်းတောက်ပွဲစားပြီးငါ့ကိုနည်းနည်းပါးတော့လာမကြည့်ဘူးလားဆိုတော့လေသာမျိုးနဲ့ဒါဝိဒ်ကမေဖိဘောရှက်ကိုလှမ်းမေးတာ
မိတဲ့ချိန်မှာပဲမိဘဘောရှက်ကခုနကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်ကိုသူပြောတာအခုကျွန်တော်ပြန်ဖတ်မယ်200ခန်းကြီး19ငွေ24ရှောလူဤသားမိဘဘောရှက်သည်လေရှင်မရင်ကိုခီးဥကြိုပြုခြင်းကလာ၏အဲ့တော့အခုဒါဝိဒ်ကသူ့သားအဘောရှလုံသိသွားပြီဒါကြောင့်သူနန်းတော်ကိုပြန်လာနေပြီအဲ့ဒီချိန်မှာမိဘဘောရှက်ကလည်းနန်းတော်ကနေခီးဥကြိုပြုဖို့လာတော့ဒါဝိဒ်နဲ့သွားတွေ့ပြီတွေ့တဲ့အချိန်မှာဒါဝိဒ်ကမိဘဘောရှက်ကိုလာမကြည့်ရမလားလို့စိတ်ဆိုးတဲ့မျက်နှာနဲ့ကြည့်တယ်အဲ့ဒီချိန်မှာပဲမိဘဘောရှက်ကဘာပြောလဲဆိုတော့200ခန်းကြီး19 24မှာရှင်မရင်ထွက်သောနေ့မှစ၍ငြိမ်ဝတ်စွာပြန်လာတော်မူမီတိုင်အောင်သူသည်ခြေတို့ကိုမပြုစုမုတ်စိတ်ကိုမပြင်ဆင်အဝတ်ကိုလည်းမလျှော်ပဲနေပြီအဲ့တော့မိဘဘောရှက်ကပြောတယ်အရှင်မင်းကြီးတဲ့ကိုတော်စပြီးတော့ကိုတော်သားပုံကံလို့နန်းတော်ကနေကိုတော်ရုတ်တရက်ထွက်ပြေးသွားတဲ့နေ့ကစပြီးတော့တဲ့ကျွန်တော်ခြေတွေကိုမပြုစုဘူးတဲ့။ဘာမိဘဘောရှက်ကအသက်9နှစ်သားကလေးကခြေထောက်ကထပ်ပိုင်းကျိုးထားတယ်ဒီဇလန်းနေကျွန်တော်အများကြီးရှင်းပြခဲ့ပြီးပြီ။ဘာကြောင့်လဲဆိုတော့အထင်းကသူ့ကိုခြိပြီးပြေးတာပြုတ်ကြတာခလေးကခြေထောက်ထပ်ပိုင်းကျိုးထားတာပြောချင်တာခြေထောက်ဆာခြိကျိုးထားတော့ခြေထောက်ကထောင်းနေဖြစ်တယ်အခုခေတ်ဆိုရင်တော့ခြေထောက်ကျိုးထားရင်ကျွန်တော်တို့သိတဲ့အတိုင်းစတီးချောင်းပြန်ထည့်လို့ရတယ်အဲ့ခေတ်ကစတီးချောင်းတွေဘာမှမရှိဘူးလေအဲ့တော့ဒီကလေးကဒါဝိဒ်ကိုပြောဒါဝိဒ်ကတော့သူ့ကိုကြည့်တာမင်းကငါတလောက်ကောင်းတယ်ကွာမင်းအဖေယောနသန်မျက်နှာနဲ့မင်းကငါနန်းတော်မှာခေါ်ကြွေးထားတာမင်းကငါစီးစိမ်နေပေးထားပြီးငါတကယ်ဒုက္ခရောက်တဲ့ချိန်မင်းနဲပါလေးတော့ငါလာမကြည့်ဘူးလားဆိုတဲ့မျက်နှာဘေးနဲ့ဒါဝိဒ်ကကြည့်တာမိဘဘောရှက်ဒါပေမဲ့အဲ့ချိန်မှာမိဘဘောရှက်ပြောတယ်ကိုရောနဲ့ကိုရောဒီနန်းတော်ကနေစထွက်သွားတဲ့ချိန်ကစပြီးတော့တဲ့ကျွန်တော်တဲ့အချက်3ချက်မလုပ်ဘူးတဲ့နံပါတ်1သူဒီခြေတို့ကိုမပြုစုကျွန်တော်ခြေတွေကိုတဲ့ကျွတ်တောင်အဲ့တိုင်းပဲထားပလိုက်တယ်အဲ့တိုင်းပဲထားတယ်နံပါတ်2အဲ့ခေတ်ကလည်းသူတို့ကလည်းပတိုင်းမွေးတွေမုတ်စိတ်တွေများတဲ့သဘောရှိတယ်အမျိုးသားတွေဆိုတော့အဲ့တော့ तू အားတဲ့ဒီအရာတွေပတိုင်းတွေမုတ်စိတ်တွေလည်း तू မရိတ်ဘူးတဲ့မရိတ်ဘူးအဲ့တော့တချို့တွေကတခါလေလူငယ်တွေတချို့အလုပ်တွေပါတွေတိတ်များရင်ဟာနှခမ်းမွေးတွေရှင်မုတ်စိတ်ဒီလိုမျိုးဘလပြစ်တွေဖြစ်ဟာတခါလေပြောတာအလုပ်များတာလားရှေ့ပြန်လုပ်ပါအောင်လို့တခါလေလူကြီးတွေကပြောတတ်တယ်အခုလည်းမိဘဘောရှက်ကသူတတ်သက်ကိုဒီနှခမ်းမွေးတွေဘာတွေ तू မရိတ်ပဲ तू ထားတယ်နံပါတ်3တတိယချက်က तू အဝတ်တွေလည်းဘာမှမလျှော်ဘူးတဲ့အဲ့တော့မိဘဘောရှက်ကဒါဝိဒ်ကိုပြောတယ်ကိုတော့ထွက်သွားတဲ့နေရာစားတယ်ကျွန်တော်သုံးခုမလုပ်ဘူးတဲ့နံပါတ်1ခြေတွေကိုမပြုစုဘူးတဲ့နံပါတ်2ကျွန်တော်ရဲ့ဒီပတိုင်းမွေးတွေဘာတွေကျွန်တော်မရိတ်ဘူးတဲ့နံပါတ်3ကျွန်တော်အဝတ်တောင်လုံးဝမလျှော်ဘူးဗျာတဲ့လုံးဝမလျှော်ဘူးကျွန်တော်ဒီတိုင်းနေတာတဲ့ကျွန်တော်ဒီတိုင်းနေတယ်ဟာဒါဝိဒ်ကလည်းကြည့်ပြီးတော့အံ့ဩသွားတယ်ခြေမပြုစုဘူးပတိုင်းမုတ်စိတ်တွေ तू မရိတ်ဘူးအဝတ်မလျှော်ဘူးဘာကြောင့် तू ဒါဝိဒ်ကိုချစ်ကြောင်းအဲ့3မျိုးနဲ့ तू တက်တည်ပြတယ်အဲ့ဒီ तू ကဘာပြောလဲဆိုတော့ကျွန်တော်တဲ့အရှင်မင်းကြီးကိုလာတွေ့တော့မယ့်အချိန်ဆိုရင်တဲ့လာတွေ့တော့မယ့်အချိန်ဆိုရင်ဇိဘဆိုတဲ့ကျွန်တော်ကြုံကားတဲ့အရှင်မင်းကြီးရှိသွားပြီးမဟုတ်တာတွေဂုံးတိုက်တယ်အဲ့ဒါလေးကျွန်တော်ဖတ်ပြအငယ်25 219 25မှာရှင်မင်းကိုခီးဥကျပြုတ်ခြင်းကယေရုရှလင်မြို့သို့လာသောအခါရှင်မင်းကမိဘဘောရှက်ငါနဲ့အတူဘဲကြောင့်မလိုက်သနည်းဟုမေးလင်အရှင်မင်းကြီးကိုရော့ကျွန်သည်ခြေဆွန့်အသောကြောင့်မြင်းစည်း၍ကိုရော့ထံသို့လာသွားခြင်းကမြဲကိုကုန်းနီးတင်မိဟုကြံစဉ်ကိုရောဤကျွန်သည်ကျွန်တော်ကိုကိုလှည့်စားပါ၏အရှင်မင်းကြီးထံတော်၌ကိုရော့ကျွန်သည်ဂုံးတိုက်ပါ၏တို့ရာတွင်အရှင်မင်းကြီးသည်ဖျားသခင်၏ကောင်းငင်တမန်ကဲ့သို့ဖြစ်တော်မူ၏စိတ်တော်ရှိသည့်အတိုင်းပြုတော်မူပါအဲ့တော့ဒါဝိဒ်ကလည်းမိဘဘောရှက်ကိုမေးပြီမင်းဘာဖြစ်လို့ငါရှိမလားလေအဲ့တော့မိဘဘောရှက်ကခုနအချက်3ချက်နဲ့ပြတယ်ကျွန်တော်ခြေမပြုတ်စုဘူးပတိုင်းနေမုတ်စိတ်တွေမရိပ်ဘူးဒီအဝတ်တွေကျွန်တော်မရှုံးပြောတယ်ပြင်သူကဘာပြောလဲဆိုတော့ကျွန်တော်တဲ့အရှင်မင်းကြီးကိုလာကြည့်မယ်လို့လုပ်တဲ့အချိန်ဆိုရင်တဲ့အဲ့ကျွန်တော်နားမှာရှိတဲ့ရှောလူကျွန်တော်အဖိုးရဲ့ကျွန်ဇိဘကတဲ့ကျွန်တော်မြင်းပေါ်တက်ပြီးကုန်းကြီးတင်မယ်ဆိုကျွန်တော်သွားလို့မရအောင်အမျိုးမျိုးတားတာတဲ့အမျိုးမျိုးတားပြီးသွားရင်သူပဲအသာလေးအရှင်မင်းကြီးရှိသွားပြီးကျွန်တော်မကောင်းကြောင်းတွေဂုံးတိုက်တယ်ဒါပေမဲ့ကိစ္စမရှိဘူးအရှင်မင်းကြီးဒါဝိဒ်တဲ့ကိုတော်ဟာဖခင်ရဲ့ကောင်းငင်တမန်ကဲ့သို့ဖြစ်တယ်ကျွန်တော်ယုံတယ်ဟာအဲ့ချိန်မှာပဲဒါဝိဒ်ကကြည့်ပြီးအံ့ဩသွားတယ်ဘာကြောင့်လဲဆိုတော့ तू လမ်းကျင်တဲ့စိတ်ရှိတယ်ဘာကြောင့်လမ်းမှာအတားဆီးဖြစ်နေတာ
ဒါအချိန်မှာပဲဒါဝိတ်ကကဲဟုတ်ပြီမင်းငါ့ဘောဒီလောက်ဆန္ဒရှိတယ်ဆိုရင်ကဲကောင်းပြီကွာမင်းကငါစီးစိမ်တွေပြန်ပေးမယ်ဒါအချိန်မှာပဲမိဖိဘောရှာဘာပြောလဲဟာကျွန်တော်အဲ့စီးစိမ်တွေမလိုချင်ဘူးတဲ့အရှင်မင်းကြီးကငြိမ်ဝတ်စွာဖြင့်ဒီဘေးမသိရမခပဲဒီကိုပြန်ရောက်လာတာပဲကျွန်တော်ချိန်တတ်ပါပြီကျွန်တော်ဖို့လူခွေးသေးကောင်ဘာမှမဟုတ်တဲ့သူကိုအရှင်မင်းကြီးကနန်းတော်မှာတော့ခေါ်ကြွေးထားတာအဲ့ဂျေဇုတွေတော်များနေပါပြီတဲ့အရှင်မင်းကြီးကျွန်တော်ဘာမှပေးစရာမလိုကျွန်တော်ချီကိုငြိမ်ဝတ်စွာဖြင့်နန်းတော်အရှင်မင်းကြီးပြန်လာတာကျွန်တော်ချိန်တတ်နေပြီတောင်မိဖိဘောရှက်လေးကချစ်စရာကောင်းတယ်တကယ်တော့သူအခွင့်အရေးရတိုင်းအများကြီးထပ်ယူလို့ရတယ်ဒါဝိတ်ကသူ့အခွင့်အရေးထပ်ပေးမှာဒါပေမဲ့ तू မယူဘူး तू ဘာပြောလဲကျွန်တော်ချီကိုကိုတော်ပြန်လာတာကျွန်တော်ချိန်တတ်ပါပြီအော်အဲ့ချိန်မှာဒါဝိတ်ကအံ့ဩလောက်အောင် तू ကခုနသက်သေ၃ခုထပ်ပြောတယ်ခြေမပြုတ်စုဘူးမုတ်စိတ်တွေပတိုင်းတွေမရိပ်ဘူးအဝတ်မလျှော်အဲ့တော့အတိတ်ပဲကခြေမပြုတ်စုဘူးဆိုတဲ့အတိတ်ပဲဘာလဲမုတ်စိတ်တွေပတိုင်းတွေမရိပ်ဘူးဆိုတဲ့အတိတ်ပဲဘာလဲအဝတ်တွေမလျှော်ဘူးမိဘဘောချက် तू အဝတ်လုံးဝမလျှော်ဘူးအဲ့ဒီနေတဲ့အတိတ်ပဲတွေကဘာလဲနတ်ဖန်ညက်နေမြန်မာစံတော်ချိန်3နာရီခွဲမှာအဲ့ဒီအချက်3ချက်ရဲ့အတိတ်ပဲကိုကျွန်တော်ရှင်းပြမှာဖြစ်တယ်ဒီကနေ့ကတော့ကျွန်တော်ဇလန်းနေကောင်းနားလဲသွားပြီတောင်ဒီကနေ့ကျွန်တော်အသက်တာမှာမိဘဘောချက်ဆိုတာဘယ်သူ့ကိုပုံဆောင်လဲဒါလေးပြောပြီးဒီကုန်းချုပ်မယ်ကျွန်တော်တို့ကိုပုံဆောင်တယ်ပဲဒါဝိမင်းကြီးဆိုတာကကျွန်တော်တို့ကောင်းကြီးပေးတယ်ဘုရားသခင်ကိုပုံဆောင်တယ်ဘုရားကကျွန်တော်တို့ကိုလေအဝေးကနေလမ်းပြီးကောင်းကြီးပေးတယ်အနီးမှာလည်းဘုရားကျွန်တော်နဲ့တူရှိပါတယ်အဲ့တော့ကျွန်တော်တို့ကဖျားရှိသွားဖို့ဖျားနဲ့နီးဖို့လမ်းမှာကြားထဲမှာအတားဆီးတွေအမျိုးမျိုးဝင်တတ်တယ်ခုနဇိဘလို့ကြုံနေဂုံးတိုက်တဲ့သူတွေစာတန်အမျိုးမျိုးနောက်ဆက်ပေးတတ်တာဒါပေမဲ့အဓိကကျွန်တော်တို့ကဖျားရှိမှာဖြောင့်မတ်စွာအသက်ရှင်နေဆိုသက်သေပြဖို့ပဲလို့တယ်ကျွန်တော်တို့ကသက်သေပြဖို့ပဲလို့တယ်တောင်ဒီကနေ့မိဘဘောရှက်ကလေးကတော့ဟုတ်တယ်ဒါဝိတ်ပြန်မလာမချင်းသူ့ခြေတွေမပြုတ်စုသူ့ပတိုင်းတွေမုတ်စိတ်တွေမရိပ်သူ့အဝတ်တွေမလျှော်သူသက်သေပြတယ်အဲ့သက်သေတွေကဘာလဲပြီးတော့သူဒါဝိတ်ရှိလာသွားခြင်းနဲ့စိတ်ကအယံပြင်းထန်လို့နေဒါပေမဲ့သူ့မှာအတားဆီးရှိလို့သာမသွားတာဒါပေမဲ့ तू ဒါဝိတ်ကိုဒီသက်သေ၃မျိုးနဲ့ပြတယ်ဒီကနေ့ကျွန်တော်တို့လည်းခြေမပြုတ်စုဘူးဆိုတာဘာလဲအတိုင်းတွေမရိပ်ဘူးဆိုတာဘာလဲအဝတ်မလျှော်ဘူးဆိုတာဘာလဲကျွန်တော်တို့ဘုရားကိုဘယ်လိုသက်သေပြမလဲအဲ့ဒီ၃ချက်ကိုနားလည်ဖို့နတ်ဖန်ညက်နေ3နာရီခွဲမြန်မာစံတော်ချိန်မှာကျွန်တော်ပြန်ပြီးတွေ့ရမှာဖြစ်တယ်ဒီကနေ့အနှစ်ချုပ်ပြောချင်တာကတော့ကျွန်တော်ရှိတဲ့နေရာမှာမိဖိဘောရှက်လို့ကောင်းစွာသက်သေပြတတ်ဖို့လိုတယ်ဒီကနေ့ချက်တော်မိတ်ဆွေလောကကြီးမှာအသက်ရှင်တဲ့အခါမှာမိဖိဘောရှက်လေးကသူ့ဟာမထိုက်မတန်မဲ့ဒါဝိဒ်မင်းကြီးကသူ့ကိုကောင်းကောင်းကျေးဇူးပြုထားတာသူသိတတ်တယ်ဒီကနေ့ချက်တော်ညီကိုမောင်မတဲ့နဲ့ကျွန်တော်ဟာမထိုက်တန်တော့သူပါဖခင်ကျေးဇူးတော်ကြောင့်ယနေ့ထိအသက်ရှင်နေရတယ်ယနေ့ထိကောင်းစွာစားရတယ်ကောင်းစွာဝတ်ရတယ်ကောင်းစွာနေရတယ်ကောင်းစွာအသက်ရှင်ရတယ်ကျေးဇူးတော်ကြောင့်ယောဂကူးဆက်ခြင်းကင်းရတယ်ဒါဖခင်ရဲ့ကျေးဇူးတော်အဲ့လောက်ကောင်းမြတ်တဲ့ဖခင်ကိုကျွန်တော်ဘာတွေသက်သေပြမလဲမိဘဘောရှက်ကတော့ခုနအချက်3ချက်နဲ့သက်သေပြပြီအဲ့ဒီသက်သေတွေကဘာလဲနတ်ဖန်မှာကျွန်တော်ပြန်ပြီးကြားရမယ်ဒီကနေ့ကျွန်တော်ပြရမယ်သက်သေကတော့နေ့စဉ်ချီးမွမ်းပါနေ့စဉ်ဆုတောင်းပါနေ့စဉ်ဖခင်တကယ်မနဲ့သက်တဲ့အရာရှောင်ပြီးနှုတ်ကပတ်တော်တိုင်းသက်ရှင်ပါထို့ပေါ်မှာဖခင်ကသင်တို့ကိုထပ်ဆင့်ကောင်းကြီးပေးမှာဖြစ်တယ်ဒါကြောင့်ဒီကနေ့သက်သေထူသောမိဖိဘောရှက်ပထမပိုင်းဒီကနေ့ဖော်ပြခြင်းဖြစ်တယ်နတ်ဖန်အဲ့ဒီအချက်3ချက်ကိုရှင်းပြပြီးတဲ့အခါမှာမိဖိဘောရှက်ကဲ့သို့တာ၍အသက်ရှင်တတ်ဖို့အားပေးခြင်းနဲ့ဂျာနာသူရောက်ချင်းစီတိုင်းဖခင်ကောင်းကြီးပေးပါစေဆုတောင်းကြပါစို့အရှင်ဖခင်ကျေးဇူးတင်တယ်ဒီကနေ့ကြားရတဲ့တရားစကားတိဆောက်ဆရာဖြစ်စေပါနှလုံးသားမှာအမြင့်ဆွေးစေပါကျွန်တော်တို့ဘုရားကျေးဇူးတော်ကြောင့်ယနေ့ထိသက်ရှင်ရတယ်။ကောင်းစွာသွားလာလှုပ်ရှားနိုင်ခြင်းကဘုရားရဲ့ကျေးဇူးတော်ပါ။ဒီကနေ့လောကကြီးမှာဆေးရုံမှာလူပေါင်းများစွာငိုချွေးနေတယ်။လောကကြီးမှာဒုက္ခရောက်လို့စစ်ပွဲတွေကြားထဲမှာပြေးရှောင်နေရတဲ့သူတွေအများကြီးပါ။ဒုက္ခတွေပေါ်ကျွယ်ဝတဲ့လောကကြီးမှာငိုချွေးလျက်နတ်ဖန်ဘာစားရမှန်းအောင်မသိရတဲ့ခေတ်ကာလကြီးမှာကျွန်တော်တို့အသက်မွေးလောက်သောစားကောင်းစွာလုံခြုံသောနေရာကောင်းစွာရှုရှိုက်ရသောလေကောင်းစွာကိုတော့ပြီးတဲ့ဂျေဇုတော်ဟာကြီးလွန်းလို့ကိုရောနာမှာပုံကြည့်ပါစေ။ဒါကြောင့်ကျွန်တော်တို့ကလည်းမိမိတို့ရှိနေတဲ့နေရာမှာနေ့တိုင်းချီးမွမ်းတတ်လျက်ဆုတောင်းတတ်လျက်မိဘဘောရှက်ကဲ့သို့ကောင်းစွာတတ်သိပြနိုင်သောသူများဖြစ်စေပါမိကြောင်းထာဝရဘုရားသည်သင်တို့ကိုကောင်းကြီးပေး၍စောင့်မတော်မူပါစေသော။ထာဝရဘုရားသည်သင်တို့၌ရွှေမျက်နှာတော်လင်းလို့ယခုနာဂျေဇုပြုတော်မူပါစေသော။ထာဝရဘုရားသည်သင်တို့အားလုံးကိုမျှော်ကြည့်၍ကြွယ်ဝချမ်းသာခြင်းပေးတော်မူပါစေသော။နန္ဒတကိုရှင်ခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်ထံတော်ပါမှငြိမ်သက်ခြင်းဝမ်းမြောက်ခြင်းကောင်းကြီးကြွယ်ဝခြင်းသူကချမ်းသာဖျားဖျားတို့သည်ဒီကနေ့နားထောင်ကြတဲ့မ
မိဘညီကိုမောင်မများနဲ့တကွသက်ဆိုင်သူအိမ်သူအိမ်သားများအားလုံးပေါ်သို့ကာလဆင်မြဲမကုန်မခန်းနိုင်တဲ့ကောင်းကြီးတို့သည်တက်ရောက်တည်ရှိတည်နေပါစေတော့အာမင်ယေရှုတင်ပါတယ်နားထောင်ကြသောမိဘညီကိုမောင်မများအားလုံးပေါ်ဖခင်ကောင်းချီးပေးပါစေ God bless you all amen